ကဲ Facebook မှာနော်တကယ်မြန်မာပြည်မှာတကယ်ဖြစ်နေတဲ့အဖြစ်ပြက်နော်ဖြစ်နေတာတော့ကြာပါပြီအခုပိုဆိုးလာလို့ဒါသူများရေးထားတာဖတ်ပြမယ်နော်မနေ့ကကျွန်တော်ကြားလိုက်တဲ့ဖြစ်ရက်ကရင်ထဲမှာတော်တော်မွန်းကျက်သွားတယ်ရုံးဝင်ထန်းကောင်းမလေးတယောက်ဗျာပညာတတ်ရိုးရိုးအေးအေးလေးပဲတဲ့အဲရိုးရိုးအေးအေးလေးတွေကပိုဆိုးတယ်သိလားအိမ်တွင်းဘုံတွေပိုဆိုးတယ်အခုတော့တဲ့သူ့ကောင်းပေါ်မှာတင်နေတဲ့အကျွေးကသူ့လစာရဲ့အစတရာတဲ့ရုံနိုင်စရာမရှိဘူးတဲ့ဘာဖြစ်လို့ဒီလိုဖြစ်သွားလဲလို့မေးလိုက်တော့ဂိမ်းပေါင်း900ဆိုတဲ့အထဲမှာနစ်သွားတာတဲ့ဂိမ်းတွေကစားနေကြတာနော်အဲ့ဒါဖုန်းတွေကနေဂိမ်းနေနော်အစတော့အပျော်ပါပဲတဲ့1000 2000လောက်နိုင်လိုက်တော့တဲ့ငါလစာတဲ့တောင်ရှာရလွယ်ပါလားဆိုပြီးတော့စိတ်အစိတ်တင်သွားတာတဲ့ပထမတော့ပေးနိုင်တာပေါ့နော်အဲ့တော့နောက်ဆုံးရှိသမျှစုငွေတွေကုန်မိဘအိမ်ပါပေါင်ရတဲ့အထိဖြစ်သွားတယ်ဒါပုံပြမဟုတ်ဘူးဗျာတဲ့ကျွန်တော်တို့တဲ့ပတ်ဝန်းကျင်မှာတကယ်ဖြစ်ပြနေတာတကယ်ကျမလည်းဖြစ်တာကျမယုံကလူတွေရောဘာတွေရောခါတဲ့ယနေ့အထိပဲတွေ့နေရတော့မယ်အဲ့ဒါဖြစ်တာတွေကအဲ့လိုမျိုးမရှိတဲ့အကစားလေးတွေဘာလေးတွေဖြစ်ကြတာနော်အဲ့တော့ယခုခေတ်မှာလောင်းကစားတွေဆိုတာတဲ့လူမိုက်မဟုတ်တော့လောင်းကစားရှေးတော့အဲ့တော့သားဆိုးတွေဘာတွေသာသွားလောင်းကစားတာအခုဟာတော့လူမိုက်မဟုတ်ဘူးတဲ့ယောက်ျားလေးတွေရဲ့ကိစ္စလည်းမဟုတ်ဘူးကျောင်းဆရာမအစကုမ္ပဏီဝန်ထမ်းအစုံကြားမှမရွေဖုန်းတစ်လုံးနဲ့တဲ့ဘဝပြက်နေကြတာရှမ်းကိုမီတဲ့ဆလော့တဲ့ဘောလုံးပွဲတွေကြားထဲမှာအားလုံးအယူမူဖြစ်နေကြပြီတဲ့ကျွန်တော်ရင်အနာဆုံးကဘာလဲသိလားငါအနာဂတ်အတွက်အမြန်ပတ်စံရှာနေတာဆိုတဲ့ခေါင်းစဉ်တက်ပြီးမိုက်မဲနေကြတာပဲတဲ့သေချာကြည့်မယ်ဆိုရင်ဒီရေစီးကြောင်းတစ်ခုလုံးရဲ့အရင်ကဟာလောဘတက်တက်မဟုတ်ဘူးဗျတောကနဲ့လမ်းပြောက်ခြင်းကအဓိကတရခံပဲမနေ့ပြန်ဘာဖြစ်မလဲမသိနိုင်တဲ့ခေတ်ကြီးမှာလူတွေကအနာဂတ်အတွက်စိုးရိမ်ပူပန်ကြတယ်ပုံမှန်လစာလေးနဲ့ရိုးရိုးသားသားလောက်ကစားတော့နေရင်ဘယ်တော့မှလူတန်းစစ်မနေနိုင်တော့ဘူးဆိုတဲ့အားငယ်စိတ်တွေဖိစီးလာတဲ့အခါလူတွေကအသိဉာဏ်ပျောက်ကွယ်သွားတယ်တဲ့ရင်တဲ့သူဝါခုထိုးဆိုသလိုထွက်ပေါက်ပိတ်နေတဲ့အချိန်မှာလောင်းကစားဆိုတဲ့မိစကိုရွှေတုံးထင်ပြီးတော့အတင်းပြေးကောက်မိကြတာပါပဲတခုတော့ကျွန်တော်ရှင်းရှင်းလင်းလင်းပြောချင်တယ်ဆင်းရဲတာမပြည့်စုံတာရှက်စရာမဟုတ်ပါဘူးကံတရားနဲ့ခိကလအခြေအနေအရရုန်းကန်နေရတာကိုဘသူကမှအပြစ်မပြောရပါဘူးဒါပေမဲ့ဒီဆင်းရဲတာကိုလက်နဲ့လုပ်ပြီးလောင်းကစားတာကတော့လုံးဝသိခံစရာမဟုတ်ဘူးခမားတို့ရွေးချယ်မှုကခမားတို့ရဲ့စိတ်ဓာတ်ကိုပြနေတာပဲဆင်းရဲလို့ကစားတာပါလို့စင်ချေမပေးနဲ့မင်းတို့ကအလုံးမလုံးဖဲချမ်းသာခြင်းနဲ့ကပ်ပါကောင်နေမို့လို့ကစားကြတာဒီစိတ်ဓာတ်ရှိနေသေးတစ်သက်လုံးဆင်းရဲနေအောင်မှာပဲပညာတတ်ပြီးအသိဉာဏ်ရှိပါရဲ့နဲ့ဘာလို့ဒီလောက်အမြင်ကွယ်ရတာလဲအလုံးလုံးရမှာပြင်းပြီးဖုန်းလေးပုတ်ဖြက်လန်းနီးလေးနဲ့တထေးဖြစ်ချင်နေတဲ့စိတ်ဓာတ်ဟာကျွန်တော်တို့လူအဖွဲ့အစည်းကိုချကြိုက်တယ်လို့ကြိုက်စားနေပြီနော်လူအဖွဲ့အစည်းကိုချကြိုက်တယ်လို့ကြိုက်စားနေပြီနောက်ွယ်ကအမှန်တရားကိုမြင်အောင်ကြည့်စမ်းပါဒီပွဲမှာအနိုင်ရသူအစ်စ်အမှန်တွေကစလော့ဂိမ်းပိုင်ရှင်တွေနှလုံးသုံးလုံးထိုင်နဲ့ဘောလုံးတိုင်တွေပါသူတို့ကတယောက်စနှစ်ယောက်စလုပ်နေတာမဟုတ်ဘူးဝန်ထမ်းအားငွေအင်အားနဲ့စနစ်တကျဖွဲ့စည်းထားပြီးတော့ခမားတို့စီကငွေကိုညှစ်ထုတ်ဖို့ပူပေါင်းကြံစီထားတဲ့လုပ်ငန်းကြီးတစ်ခုဗျသူတို့ကပတ်စံရိုက်ထုတ်နေကြတာဒီပတ်စံထုတ်ပေးတဲ့စက်တွေကဘယ်သူလဲသိလားခမားတို့ပဲလေမိတ်ဆွေတို့ရေသတိရှိကြပါလောင်ကစားဆွဲနေတဲ့သူတယောက်ကသူ့ချစ်သူသူ့မိသားစုကိုဘလောက်ချစ်သူ့ရဲ့အာယုံကတဲ့ဖဲချက်နဲ့ဂိမ်းရလတ်ပေါ်မှာပဲရှိနေမှာခမားတို့စုဆောင်းထားတဲ့ငွေအိမ်အောင်တစ်ခုတိစောက်ဖို့ရည်မှန်းထားတဲ့အိမ်မက်တွေဟာဖုန်းမျက်နှာပြင်ပေါ်က game over ဆိုတဲ့စာလုံးလေးနဲ့အတူပျောက်သွားနိုင်တယ်။ဒါကြောင့်ကိုလူကိုပြန်ကြည့်ကြပါကန့်ဆိုတာယုံတာတဲ့ညံကိုယုံဖို့တတိပေးကြပါလောင်းကစားဝိုင်းတဲ့ကပတ်စံဆိုတာပူတယ်ဒီအပူမီးကနောက်ဆုံးတော့မီးဖို့ချောင်းကြီးကူးဆက်လာလိမ့်မယ်။ကျွန်တော်ပြောတာလွန်သလားဗျာပတ်ဝန်းကျင်ကိုကြည့်ပြီးဖြေပေးကြပါဦးကြောထွန်းနဲ့နော်
နော်အဲ့တော့ဘာဖြစ်လို့တဲ့ပညာတတ်ပြီးအသိဉာဏ်ရှိရနဲ့အမြင်ကွယ်ရတာလေအလုံးလုံးရမှာတော့ပြင်ပြီးဖုန်းလေးပုတ်ပြီးဖြတ်လန်းနေနဲ့တထေးဖြစ်ခြင်းနဲ့စိတ်တက်ကကျွန်တော်တို့လူဖွဲ့စီကိုချကြိုက်လို့ချစားနေပြီတဲ့အလုံးမလုံးဖဲချမ်းသာခြင်းနဲ့ကပ်ပါကောင်နေမို့လို့ကစားနေကြတာတဲ့ဒီစိတ်တက်ရှိသေးတစ်သက်လုံးဆင်းရဲမှာတဲ့ဆင်းရဲတို့ကစားပါလို့ဒါလို့စင်ချေမပေးနဲ့တဲ့နော်သူကပြောချင်တာဆင်းရဲတာရှက်စရာမဟုတ်ဘူးကံတရားနဲ့ခစ်ကလာအခြေအနေရရုန်းကန်နေရတာဘယ်သူမှအပြစ်မပြောရပါဘူးဒါပေမဲ့ဆင်းရဲတာလက်နဲ့လုပ်ပြီးလောင်းကစားတာတော့လုံးဝတီးခံစရာမဟုတ်ဘူးခမည်းတော်ရွေးချယ်မှုကခမည်းတော်စိတ်သက်ပြနေတယ်တဲ့ဒီလူတွေကနော်အဲ့ဒါပြောတာပါမြန်မာပြည်မှာဘယ်လိုလုပ်ကြမလဲနော်